အမတော့လူမြင်မိလဲဆိုရင်တော့ဟိုအများကြီးလည်းကိုမမြင်တတ်ပါဘူးကိုကနိုင်ငံရေးသမားတယောက်လည်းမဟုတ်ဘူးအဓိကတော့အမေကိုဟိုကိုချစ်တယ်ပေါ့နော်ချစ်တယ်နောက်တစ်ခုကဟိုအမေရဲ့ဟိုတာဝန်ယူမှုပေါ့နော်တာဝန်ယူမှုကိုလည်းပို့ပြီးတော့အံ့ဩတယ်ပေါ့နော်အံ့ဩတယ်အဲ့တော့ကိုကကိုလည်းမေးကြည့်တာပေါ့ကိုဆိုရင်ရောအဲ့လိုမျိုးလုပ်နိုင်မလားတာဝန်ယူနိုင်မလားဆိုဟာမျိုးမေးခွန်းနေပေါ့အဲ့ခါကျပို့အံ့ဩတယ်ပေါ့နော်အဲ့တော့ဒီလိုမျိုးတကယ်ကိုထူးခြားတဲ့ပါရမီရှင်ပါပဲတကယ်ကိုလေဟိုတီးခံစိတ်လည်းအပြည့်ပဲမေတ္တာတရားလည်းအပြည့်ပဲနောက်တစ်ခုကလည်းအဲ့လိုမျိုးပေါ့ကိုယ်ဆွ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 ပြောလာတဲ့ဟာကိုအေးအေးလေးနဲ့ပြဿနာကြီးကိုအချီးကြီးနော်အေးအေးလေးနဲ့ကဘာနဲ့ခြေဓာကြီးကိုရင်းဆိုင်သွားတာဟာအမားတို့အတူယူရမယ်တူယူရမယ်အရာတွေပဲပေါ့နော်ဆိုတော့အဲ့လိုမျိုးပေါ့မေးလို့တည်ငြိမ်နိုင်ဖို့အဲ့လိုအရာရာပေါ့အဲ့လိုမျိုးမအားတော့အတူယူနေရတယ်။နောက်တစ်ခုကကိုရီးယားဘာမှမလုပ်မစွမ်းဆောင်ပေးနိုင်တဲ့အရာတွေအတွက်အားနာတယ်။ဒါဆိုတော့ကိုယ်နိုင်ငံရဲ့ခေါင်းဆောင်ဖြစ်နေတဲ့အတွက်ကို့မိဘလိုပဲလေ။ဆိုတော့အားနာတယ်။အမေတို့စိတ်မကောင်းအဲ့ရပိုင်းတွေကတော့ emotion တွေအများကြီးပါပဲ။အဲ့တော့ခုတော့မှဟင်းချနိုင်တာပေါ့နော်။အမေပြန်ရောက်လာတယ်။သူအေးဆေးပဲဖြစ်ရှင်းနိုင်ခဲ့တယ်ဆိုတာလေးတွေကကိုယ့်ရင်ထဲမှာအနေစိတ်တက်မှန်းနေဘဝင်လေးပေါ့။အေးသွားအဲ့ဒါတော့ကိုကလေနိုင်ငံရေးသမားမဟုတ်တော့နိုင်ငံရေးသမားတယောက်နေနေတော့ဖြစ်လာမှာမဟုတ်ဘူးကိုကအနုပညာသမားဖြစ်တဲ့အတွက်အနုပညာသမားတယောက်ရဲ့ site ကနေပြီးတော့အထူးသဖြင့်ပေါ့အနုပညာသမားဆိုတာထက်ပြည်သူတယောက်ပေါ့နော်ဆိုတော့ဘာလို့ဆိုအနုပညာသမားလဲဒီပြည်သူတွေကပြည်သူပဲဒီထဲမှာအတတ်ပညာသမားတွေအစုံပေါ့ဘသူပဲဖြစ်ဖြစ်ပေါ့အားလုံးကပြည်သူတွေကပြည်သူတွေပဲလေနော်ဆိုတော့ဒီနိုင်ငံမှာနေတယ်ကိုကဒီနိုင်ငံကိုချစ်တယ်ဆိုတဲ့ကောင်မှာဒီနိုင်ငံရဲ့အရေးအပြောင်းပေါ့နော်နောက်တစ်ခုကကိုထောက်ခံတဲ့အစိုးရပေါ့နော်ဆိုတော့အဲ့ဒါတွေအတွက်ကကိုတတ်နိုင်သမျှပေါ့ကိုရဲ့ဉာဏ်ရှိသလောက်ပေါ့နော်အဲ့လိုမျိုးပေါ့ကိုစွမ်းနိုင်သလောက်ပေါ့ဝိုင်းပြီးတော့အထူးသဖြင့်ပေါ့အမေအတွက်ပေါ့အမေကောင်းဆောင်တဲ့အစိုးရပေါ့နော်ဆိုတော့သွားနေမှာပါဟုတ်အမကတော့အမေစုပေါ်မှာတရားခိုင်နှုန်းယုံနေအဲ့တော့ဒါကိုယုံတာလေမယုံတဲ့သူလည်းရှိမှာပဲဒါကနေရာတိုင်းမှာရှိတယ်ဟိုကိုယုံကြည်ခြင်းမယုံကြည်ခြင်းဆိုတော့ကိုကယုံတယ်အဲ့တော့ကိုဘာမှနားမလဲတဲ့အကြောင်းရတယ်ဒါတွေကလေကိုနားမလဲဘူးတကယ်ပြောဥပဒေနဲ့ပတ်သက်လို့လည်းကိုမသိဘူးကိုကတာမန်မဲအားလုံးသိတယ်လို့ပဲသိတယ်လို့ပဲကိုလည်းသိတာပေါ့ဆိုတော့ဒါကြီးပေါ်မှာအမေဟိုဖြောင်းဖြောင်းမမတ်သွားခဲ့တယ်ခုနကပြောတဲ့အတိုင်းပါပဲအေးစစေးလေးသူတည်တည်ငြိမ်ငြိမ်နဲ့ဟိုတိတ်ခါရှိရှိပေါ့ဖြတ်တန်းခဲ့တာလေးကိုအဲ့ဒါတော့တမိုင်းမှာ record ပဲအမတို့လည်းဒါကြီးကဒီဘဝမှာပေါ့ဒါကတော့တသက်လုံးပြောပြနေမယ်အရာပေါ့နော်တသက်လုံးလဲလေးစားနေမှာပါအဲအမပြောချင်တာတလောက်ပါပဲအဲ့တော့ကိုလေးစားတယ်ကိုယုံကြည်တယ်ကိုချစ်တဲ့သူအတွက်ဟိုကအမြဲတမ်းရှိနေမှာပါမိတော့ကတော့အမြဲကိုဆူတောင်းနေရအမြဲဆူတောင်းနေတယ်ကိုစိတ်ပူတာနဲ့အမြပေါ့နော်အဲ့လိုမျိုးသတိရလိုက်တာနဲ့ကိုမေတ္တာပို့နေတာလေကိုယဉ်နေမှာပေါ့နော်အဲ့လိုကိုကောင်းမှုတွေလှုပ်လိုက်ရှင်လဲအဲ့ကောင်းမှုတွေအမြဲတမ်းအမေကိုလဲအထက်တူရပါစေဆိုတဲ့ဟာပေါ့နော်ဆိုတော့ကိုလှုပ်ပေးနိုင်တဲ့လောက်ပေါ့ဒါပဲရှိတယ်အဲ့အဓိကကတော့အမေကျမ်းမာဖို့ပေါ့နော်စိတ်ဖြောင်းဖြောင်းနဲ့စိတ်အေးအေးချမ်းချမ်းပေါ့အဲ့တော့ဟိုမိရဲ့ကြံရှိတဲ့အချိန်နေမှာပေါ့နော်အမေအဲ့လိုမျိုးဟိုသူလိုချင်တဲ့နိုင်ငံတစ်ခုအဖြစ်ပေါ့ပုံသွင်းပေးခဲ့နိုင်တဲ့အနေအထားကြီးတစ်ခုထိဖြစ်စေချင်တယ်အဲ့လိုလည်းဖြစ်နိုင်ပါစေလို့နော်စိတ်ထဲမှာအမေတို့ဆုတောင်းပါတယ်အမေပုံကြီးပါစေအသက်ရှည်ပါစေအဲ့တော့အဓိကတော့ကျမ်းမာပါစေစိတ်ချမ်းသာစေချင်တယ်ပြီးတော့နောက်တစ်ခုအမေကတော့လုံးမလည်းမဟုတ်ဘူး။ဒါပေမဲ့ဖြစ်စေချင်ကတော့အဲ့လိုပေါ့သူမိသားစုနဲ့တိုက်ဝန်းဝန်းနေစေချင်တယ်။အဲ့ဒါလေးတော့ဖြစ်စေချင်တယ်။